အားလုံးပဲမင်္ဂလာပါမဆာဆောက် channel ကနေပြီးတော့မိတ်ဆွေများအားလုံးကိုကြိုဆိုပါရစေဒီဗီဒီယိုမှာကျွန်တော်မိတ်ဆက်ပေးမယ့်နည်းလမ်းလေးကတော့ကျွန်တော်တို့ရဲ့ဖုန်းလေးမှာရှိတဲ့ဗီဒီယိုများရဲ့မူရင်းအတန်ကိုဖျောက်ပြီးတော့တခြားတော့ကိုကြိုက်နေတဲ့နောက်ခံ background music တခြင်းများကိုအစားထိုးထည့်တဲ့နည်းလေးကိုဒီဗီဒီယိုမှာကျွန်တော်ပြင်ပြီးတော့မျှဝေပေးမှာဖြစ်ပါတယ်ဒီလမ်းလေးကတော့အရင်လွယ်ကူပါတယ်တီဗီတာမိတ်ဆွေများလည်းကြော်သွားနိုင်ပါတယ်မသိသေးတဲ့မိတ်ဆွေများအနေဖြင့်ဒီနည်းလမ်းလေးကိုတုံးလို့မယ်ဆိုရင်ဗီဒီယိုလေးကိုဆုံးအောင်ကြည့်ရှုသွားနိုင်ပါတယ်ဟုတ်ကဲ့ပါဗီဒီယိုအစီအစဉ်လေးမစခင်မှာဗီဒီယိုအောက်က subscribe ဆိုတဲ့အနည်းအောင်စာသားလေးကိုနှိပ်မထားသေးရင်ဗီဒီယိုအောက်က subscribe ဆိုတဲ့အနည်းအောင်စာသားလေးကိုနှိပ်ပြီးတော့ဘေးနားအခေါင်းလောင်းလေးပေါ်လာရင်ခေါင်းလောင်းလေးကိုပါတီးထားပေးဖို့တောင်းဆိုချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်โอเคဒါဆိုလို့ရှိရင်တော့ကျွန်တော်ဗီဒီယိုအစီအစဉ်လေးကိုခုပဲကျွန်တော်စကြည့်အောင်ပထမဆုံးအနေနဲ့ကျွန်တော်ရဲ့ဖုန်းလေးမှာ application ကိုကျွန်တော် install ရင်ဆုံးလုပ်ထားလိုက်ပါ application လေးကတော့ဒီ app audio to video ဆိုတဲ့ application လေးပါဒီ application လေးကိုကျွန်တော်တို့ဒီ Play Store ထဲမှာကျွန်တော်တို့ click နှိပ်ပြီးတော့တွားလိုက်မယ်ပြီးလို့ရှိရင်ကျွန်တော်တို့ကဒီမှာဒီ set box မှာကျွန်တော်ရှာလိုက်မယ်ဒီမှာပေါ့နော်မိတ်ဆွေတို့အနေနဲ့ဒီလိုလေးရိုက်ရှာလိုက်ပါဒီမှာပေါ့နော်ဒီမှာ app audio ပေါ့နော်ဒီလိုလေးမိတ်ဆွေတို့ဒီမှာတေချာလေးကြီးထားလိုက်ပါအဲ့လိုကျွန်တော်တို့ရိုက်ရှာပြီးတော့ကျွန်တော်တို့ဒီ application လေးကိုကျွန်တော်တို့ install လုပ်တွားလိုက်မယ်ဒီမှာပေါ့နော်သူရဲ့ icon လေးကဒီ icon လေးဖြစ်ပါတယ်ဒီမှာပေါ့နော်အဲ့ဒါလေးကိုကျွန်တော်တို့ရိုက်ရှာပြီးတော့ကိုယ့်ရဲ့ဖုန်းလေးမှာ install လုပ်လိုက်ပါဒီ application လေးကတော့အသုံးပြုရတာအရင်လွယ်တယ်ညံလည်းမြန်တယ်ပေါ့နော် install လုပ်ပြီးပြီဆိုလို့ရှိရင်ကျွန်တော်တို့အပန်းကိုကျွန်တော်နှိပ်ပြီးတော့တွားလိုက်မှာပေါ့နော်โอเคဒီ application နဲ့ကျွန်တော်ရောက်ပြီဆိုလို့ရှိရင်ကျွန်တော်အနေနဲ့ပေါ်နာလေးက select video ဆိုတာလေးကိုကျွန်တော် click နှိပ်ပြီးတော့တွားလိုက်မယ်ပြီးတော့ကျွန်တော်ဖုန်းထဲမှာရှိတဲ့ video ကိုကျွန်တော်ရွေးချယ်ပေးလိုက်ပါโอเคပေါ့နော်အခုကျွန်တော်ကတော့ကျွန်တော်ရိုက်ကူးထားတဲ့ video ကိုကျွန်တော်ရွေးချယ်တယ်ပြီးတော့ကျွန်တော်တို့ဒီ video ထဲမှာကျွန်တော်တို့မူရင်းအတန်ကိုဖျောက်ပြီးတော့နောက်ခံ background music ကိုကျွန်တော်တို့အစားထိုးထည့်မယ်ဆိုလို့ရှိရင်ဒီမှာပေါ့နော် app audio ဆိုတာလေးကိုကျွန်တော်တို့နှိပ်လိုက်မယ်ပြီးရင်ကျွန်တော်တို့ဖုန်းထဲမှာရှိတဲ့အခုချိန်တဲ့အခုထားမယ်အစားထိုးမယ် music ကိုရွေးချယ်ပေးလိုက်ပါကျွန်တော်ကတော့ဒါလေးကိုကျွန်တော်ရွေးချယ်လိုက်မယ်ပြီးဒီမှာ click နှိပ်မယ်ပြီးပြီဆိုရှင်ဒီမှာ add ဆိုတာလေးကိုကျွန်တော်နှိပ်ပေးလိုက်ပါတော့โอเคဆိုတော့ကျွန်တော်တို့ဒီမှာရောက်ပြီဆိုလို့ရှိရင်ဒီမှာမူရင်းဗီဒီယိုရဲ့အတန်ကိုဖျောက်ပြီးတော့ကျွန်တော်တို့အခုရွေးချယ်လာတဲ့background music ကိုပဲကျွန်တော်တို့အသုံးပြုမယ်ဆိုလို့ရှိရင်ဒီနေရာမှာကိုရွေးချယ်ထားလိုက်ပါတကယ်လို့ကျွန်တော်တို့ကမူရင်းဗီဒီယိုမှာပါတဲ့အတန်ကိုလည်းယူမယ်လက်ရှိကျွန်တော်တို့ရွေးချယ်လာတဲ့နောက်ခံ background music ကိုလည်းကျွန်တော်တို့ယူမယ်ဆိုလို့ရှိရင်ဒီအောက်နားလေးမှာကိုကျွန်တော်တို့ရွေးချယ်ပေးလိုက်ပါကျွန်တော်တို့ရဲ့ဒီဗီဒီယိုရဲ့တချို့တော့အပိုင်းလောက်မှာပဲကျွန်တော်တို့ဒီအခုရွေးချယ်လာတဲ့ music ကိုကျွန်တော်တို့ထည့်မယ်ဆိုလို့ရှိရင်ဒီအောက်ဆုံးနားလေးမှာကိုရွေးချယ်ပေးလိုက်ပါโอเคပေါ့နော်ဒီမှာကျွန်တော်တို့ဒီ3မျိုးရှိပါတယ်ကျွန်တော်တို့လုပ်လို့ရတဲ့ဟာဆိုတော့အခုကျွန်တော်ကတော့ဒီမူရင်းဗီဒီယိုမှာပါလာတဲ့အတန်ကိုလုံးဝကျွန်တော်ဖျောက်ပြီးတော့ကျွန်တော်ရွေးချယ်လာတဲ့ music ကိုပဲကျွန်တော်တောင်းပါဆိုတော့ကျွန်တော်ကအပေါ်နားလေးမှာရွေးချယ်ပြီးတော့ဒီမှာကျွန်တော်လိပ်ပေးလိုက်မယ် preview ဆိုတဲ့နေရာကိုကျွန်တော်တွားလိုက်မယ်โอเคပေါ့နော်ကျွန်တော်ကြည့်ကြည့်ရအောင်ခုဆိုရင်โอเคပြီးပြီဆိုရှင်ကျွန်တော်ကဒီမှာ set ဆိုတာလေးကိုကျွန်တော်ထပ်ပြီးတော့နှိပ်ပေးလိုက်မယ်ဗီဒီယိုကြာလို့ပေါ့နော်100%လုံးပြည့်တဲ့အထိစောင့်ပေးလိုက်ပါโอเคဆိုတော့မိတ်ဆွေတို့အနေနဲ့ဒီဗီဒီယိုလေးကအကျိုးရှိနေဆိုလို့ရှိရင်ဗီဒီယိုလေးကို like and share လုပ်ပေးသွားနိုင်လို့ဗီဒီယိုအောက်က subscribe ဆိုတဲ့နေရာစာသားလေးကိုနှိပ်မထားသေးရင်လည်းဗီဒီယိုအောက်က subscribe ဆိုတဲ့နေရာစာသားလေးကိုနှိပ်ပြီးတော့ဘေးနားအခေါင်းလောင်းလေးပေါ်လာရင်ခေါင်းလောင်းလေးပေါ်တီးထားပြီးတော့တောင်းဆိုချင်ပါတယ်နောက်ထပ်ကျွန်တော်ရဲ့ YouTube channel ကတင်လိုက်တဲ့ဗီဒီယိုများကလည်းမိတ်ဆွေတို့ထံကိုအကြောင်းကြားပေးလာမှာဖြစ်ပါတယ်ကြည့်ရှုအားပေးကြတဲ့မိတ်ဆွေများအားလုံးကိုကျေးဇူးတင်ပါတယ်အားလုံးပဲအဆင်ပြေပါစေအားလုံးပဲမင်္ဂလာပါ